နယ်မြေအငင်းပွားမှုဆိုင်ရာကိစ္စရပ်တွေကြောင့်ကချင်လွတ်လပ်ရေးတမတော် KIA အပြင်မဟာမိတ်တွေနဲ့ဖြစ်ပေါ်လာတဲ့ပုတ်တိုင်မှုတွေကိုပြေလည်မှုရရှိအောင်တွဲဆုံဆွေးနွေးညှိနှိုင်းအဖြေရှာသွားမယ်လို့ PSRF TNRA အထွတ်ထွတ်အတွင်းရေးမှူးဗိုလ်ချုပ်တာဘုံကျော်ကပြောပါတယ်ဒီတင်ကိုကုစုပွေးရတင်ဆက်ပေးထားပါတယ်တန်းပြည်တွေကစည်ရေးနိုင်ငံရေးအခြေအနေတွေမဟာမိတ်ဆက်ဆံရေးကြားပုတ်တိုင်မှုအခြေအနေတွေနဲ့ပတ်သက်ပြီးTNL ကဇွန်လ24ရက်နေ့ကထုတ်ပြန်ထားတဲ့တအံအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNL အထွေထွေတွေ့ရင်မှုနဲ့တွေ့ဆုံမေးမြန်းခန်းမှာဗိုလ်ချုပ်တာဘုံကျော်ကခုလိုပြောပါတယ်ကျွန်တော်တို့တအံတပ်မတော်နဲ့ကချင်းလွတ်လပ်ရေးတပ်မတော်နဲ့ကကျွန်တော်တို့ကြားရှိစွာလက်တွေ့လာတဲ့မဟာမိတ်အဖွဲ့အစည်းတွေဖြစ်ပါတယ်ကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေဖြစ်တဲ့အတိုင်းနှစ်ဖွဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ဗဟုအဆင့်ကောအောက်ခြေအဆင့်အတီးတီးမှာတော့ကျွန်တော်တို့ဟိုပူပေါင်းဆောင်ရွက်မှုတွေရှိပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ခုလက်တလောဖြစ်နေတဲ့ကျွန်တော်ရင်ဆိုင်ရတဲ့ထိတွေ့မှုပုတ်တိုက်မှုတချို့ရှိပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ဟိုနှစ်ဖက်အဖွဲ့အစည်းတွေ့ဆုံပြီးတော့မှဒီကိစ္စကိုဖြေရှင်းဖို့ကျွန်တော်တို့လည်းကြိုးပမ်းဆောင်ရွက်နေပါတယ်ဒါကြောင့်မို့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းကောင်းဆောင်ကြအမြဲတွေ့ဆုံဆွေးနွေးနေကြမယ်လက်ရှိဖြစ်ပေါ်နေတဲ့ပြဿနာဟာမဟာမိတ်တွေကြမ်းမှာဖြစ်တဲ့ပဏိပခတာဖြစ်တဲ့အတွက်နိုင်ငံရေးအရပြည်လည်မှုတွေရရှိအောင်ဆောင်ရွက်သွားမယ်ဆိုရင်မပြည်လည်နိုင်စရာအကြောင်းမရှိဘူးလို့ PSLF TNL အထွေထွေတွေ့ရင်မှုကပြောပါတယ်။တစ်ဖက်မှာတော့ KIA နဲ့ TNL မဟာမိတ်ခေါင်းဆောင်တွေအချင်းချင်းတွေ့ဆုံညှိနှိုင်းနိုင်ဖို့အချိန်ချင်းချိန်ဆထားကြပေမဲ့လည်းတော်လှန်ရေးအတွက်တခြားရေးကြီးတာတွေကိုဆောင်ရွက်နေရတဲ့အတွက်လက်ရှိအချိန်ထိတွေ့ဆုံဆွေးနွေးမှုတွေဟာဖြစ်မလာသေးဘူးလို့ PSLF TNL ကဆိုပါတယ်။ဟိုမတွေးဖြစ်နိုင်ပေမဲ့လည်းကျွန်တော်ခင်ဗျကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆိုရင်တော့ကျွန်တော်အောက်ခြေကိုပြဿနာတွေဒီချက်ကြီးထွားမသွားအောင်အကောင်းဆုံးထိန်းသိမ်းတင်းလုပ်ဖို့နော်ကျွန်တော်တို့ရဲ့ဒီအဖွဲ့အစည်းရဲ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံရည်မှန်းချက်လည်းကျွန်တော်အကောင်းတယ်ပေါ်ဖို့လိုတယ်တစ်ဆက်တည်းမှာပဲကျွန်တော်မဟာမိတ်နဲ့လည်းဒီချက်ပို့ပြီးပြဿနာတွေမကြီးသွားအောင်ဆောင်ရွက်ဖို့လည်းကျွန်တော်တို့ရဲ့တပ်မှုတွေတပ်ဖွဲ့တွေကျွန်တော်တို့ရဲ့အုပ်ချုပ်ရေးနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အမြဲတစေကျွန်တော်တို့လမ်းညွှန်ကျွန်တော်မှာကြပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနေခွန်စစ်စီရင်နောက်ပိုင်း TNL ဟာ KIA အပါအဝင်မဟာမိတ်အဖွဲ့ဝင်တွေဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP MNDAA ကိုကက်တက်တို့နဲ့နယ်မြေအငင်းပွားဆိုင်ရာကိစ္စရပ်တွေကြောင့်ဒေသတွင်းမှာမကြာခဏဆိုသလိုပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်။အောက်ခြေမှာတော့အဲ့လိုဟိုမလိုလားအပ်တဲ့ပုတ်တိုက်မှုလေးနားလည်မှုလွဲတဲ့ဟာလေးနည်းနည်းပါးပါးတော့ရှိပါတယ်။ဒါပေမဲ့ခဏကျွန်တော်ပြောလို့ပဲကျွန်တော်တို့ကမဟာမိတ်အဖွဲ့အစည်းတွေဖြစ်တယ်ဒါကမဟာမိတ်အတွင်းရှိတဲ့ပြိပကပဲဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ခေါင်းဆောင်အထိပ်ပိုင်းမှာကျွန်တော်တို့အမြဲတမ်းကျွန်တော်တို့အတူတူနေတယ်တူတူအစည်းအဝေးလုပ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်အောက်ခြေကိုလည်းကျွန်တော်တို့ထိန်းသိမ်းတင်းလုပ်ဖို့เนาะမလိုအပ်တဲ့ပြဿနာတွေထပ်မဖြစ်ဖို့ကျွန်တော်အမြဲတမ်းညွှန်ကြားပါတယ်ဒါကြောင့်မို့ဘာမှဒီထက်ပိုပြီးတော့ဘာမှလည်းစိုးရိမ်စရာမရှိဘူးလို့ကျွန်တော်ရှင်းလင်းချင်ပါတယ် TNL ရ KAI နဲ့မန်တုံမိုးမိတ်မဘိန်ကုတ်ခိုင်စတဲ့မြို့နယ်တွေမှာနယ်မြေအငင်းပွားဆိုင်ရာပြဿနာတွေရှိနေတယ်လို့နန်းခမ်းမှာတော့ SSPP နဲ့အငင်းပွားမှုတွေရှိခဲ့ပါတယ် MNDAA ကုတ်ကက်တက်နဲ့လည်းကုတ်ကိုင်မြို့နယ်မှာပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်